အဲ့တော့ဒီမြန်မြန်ဆန်ဆန်ကြီးတော့ဟိုလှုပ်သွားမယ်တော့မထင်ဘူးပေါ့နော်အဲကျွန်တော်တို့ဟိုအနာဂတ် plan တွေပြောခဲ့ဘူးတယ်ပေါ့ပြောခဲ့ဘူးတဲ့အချိန်တုန်းကကျတော့အဲကျွန်တော်နှစ်တရာအများလို့သေးတယ်လေနော်အတိုင်းတာတစ်ခုတည်းလို့သေးတဲ့အခါကျတော့ရုပ်ပြက်ကတော့တကယ်ကိုမယုံနိုင်တာပေါ့နော်ဆက်စားချင်းဖြစ်တဲ့အချိန်တုန်းကတော့ဟုတ်ကဲ့ဟုတ်အမှန်တမ်းပြောမယ်ဆိုတော့တိခဲ့ပါတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီပုတ်ကိုရေးရခန်းစားချက်ရကျွန်တော်တို့ကတော့မပြောတာပေါ့နော်အဲဒါကြောင့်မို့သူ့ကိုစီးထားပေးတာပေါ့ respect လေးထားပေးတဲ့သဘောပါဟုတ်ကဲ့ဟုတ်အမေဆိုဆိုဝမ်းနေပြီးငိုကြရရှိပါတယ်ဟုတ်ကဲ့ဟုတ်သူကြောင့်လည်းကိုဖြစ်လာသူကိုကြောင့်လည်းသူဖြစ်လာတာပေါ့เนาะယေရှုတင်တယ်ဘာလို့ကျွန်တော်ကိုလည်းသူကြောင့်ညီလေးကြောင့်လည်းလူတိများလာတာပေါ့เนาะညီလေးကလည်းကျွန်တော်ကို supporting ပေးဆိုကျွန်တော်ကလည်းညီလေးကို supporting ပေးတယ်ပေါ့လက်ရှိရတော့လေအဲခဏလေးနားထားရပေါ့နော်တကြံမှလည်းဟိုသွားထားတာလာထားတာရှိတော့လေအဲတချင်းလေးရတော့လို့ဖြစ်တယ်ဟိုဇက်တိုက်ကြီးလည်းထွက်ပေါ်လဲစီစဉ်နေရှိပါတယ်ဟုတ်ကဲ့ဟုတ်ဟိုတကြံတချင်းလေးရထွက်ပါတယ်ဒီမှာလေတကြံတချင်းလေးထွက်တယ်နောက်တကြံလည်းဆိုတော့လေနည်းနည်းလေးရှုပ်သွားတာပေါ့နော်ဟုတ်အခုထပ်ထွက်ပါမယ်ညီလေးရေးပေးထားတဲ့တချင်းလေးထပ်ထွက်ပါမယ်ဟုတ်ကဲ့ဟုတ်အဲဘာလေးပြောလို့ပါဆိုအခုလောလောဆယ်ကတော့ရာသီဥတုအရန်ပူတဲ့အတွက်ကြောင့်မလို့မိကလည်းအရန်ပြတဲ့အတွက်ကြောင့်မလို့စိတ်ကတော့ပြောမလဲပြောအောင်ထားတတ်တဲ့ရေးချက်မှုတွေတော့ရှိသွားတယ်ဟုတ်ပြောတတ်တယ်ကျွန်တော်ပြောတတ်တယ်ဟုတ်ကဲ့ဟုတ်ဟုတ်ဟိုတခါရလို့ရှိရင်ဟိုတယောက်တည်းဖြတ်တာတဲ့ဆိုင်ပေါ့နော်ဟိုဘေးနားမှာအဖော်လေးရှိပြီးတော့နားလည်မှုပေးတဲ့ဟိုတယောက်လောက်ပေါ့နော်အဲကိုတကယ်တည်းဟိုအမှန်ပေါ့နော်မြတ်သားစင်လေးအမှန်လေးနဲ့ဆိုလို့ရှိရင်တော့လိုအပ်တာပေါ့လေနော်နားခိုးချင်တာပေါ့အမှန်တမ်းပြောဆိုရင်အခုချိန်မှာဆိုလို့ရှိရင်လေအခုချိန်မှာဘယ်လိုပြောမလဲမိပြတ်တာအရန်စိတ်ပင်ပန်းတယ်ပြီးပူတာအရန်စိတ်ပင်ပန်းတယ်ပေါ့နော်အဲတခါကြလို့ရှိရင်အလုံးနဲ့ပတ်သက်တာဆိုလို့ရှိရင်တော့ညာဘက်လေးတော့ညာဘက်လေးဆိုဖြေးဆွတ်ပြီးတော့အဲတိုင်ပင်ခြင်းနဲ့အရာလေးရှိတဲ့ခါကျတော့ကျွန်တော်တတိယရတာပေါ့နော်ဟုတ်ကဲ့ဒါလိုချင်တယ်ဆိုတာအနွန်နမကိုပြန်အားကြသွားလို့လားမသိဘူးညီလေးလားအေးပေါ့ညီလေးရဲ့ဟိုတက်ရောက်မှုလေးတွေတခုတော့တတ်ဆိုင်တာပေါ့နော်ဟုတ်ကဲ့ခံစားတော့လေဟိုဘယ်လိုပြရမလဲလူငယ်တယောက်အနေနဲ့လှုပ်သွားတာဒါတော့ကောင်းတယ်ပေါ့နော်ဒါပေမဲ့မိသားစုတယောက်အနေနဲ့ဆိုလို့ရှိရင်တော့ဟိုအရွယ်မရောက်သေးဘူးပေါ့နော်အချစ်တွေမကုံသေးပဲနဲ့ပေါ့နော်အဲ့လိုမျိုးတွေတော့ခံစားရတာပေါ့နော်အဲတကယ်ကြီးတောင်လည်းဟာတိုင်းမိုက်တယ်ရောက်မင်းစော်ရလဲစော်ပြရလဲအချောရပေါ့နော်အဲအဲ့လိုမျိုးပေါ့နှစ်ဖက်တော့တွေးလို့ရတာပေါ့နော်ဟုတ်ဟုတ်အတိခဲလာဆိုတဲ့ခါကျတော့အဲဟိုအမှန်တမ်းပြောမယ်ဆိုတော့တိခဲပါတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကဒီပုတ်ကိုရေးရခံစားချက်ရကျွန်တော်ကတော့မပြောတာပေါ့နော်အဲ့ဒါကြောင့်မို့သူ့ကိုစီးထားပေးတာပေါ့ respect လေးထားပေးတဲ့သဘောပါဟုတ်ကဲ့ဟုတ်အဲ့တွေးပြင်းမြင်လာရလေဟိုသူကြောင့်လည်းကိုဖြစ်လာသူကိုကြောင့်လည်းသူဖြစ်လာတာပေါ့နော်ယေရှုတင်တယ်ဘာလို့ကျွန်တော်ကိုလည်းသူကြောင့်ညီလေးကြောင့်လည်းလူသိများလာတာပေါ့နော်ညီလေးကလည်းကျွန်တော်ကို supporting ပေးဆိုကျွန်တော်ကလည်းညီလေးကို supporting ပေးတယ်ပေါ့အဲ့တခုက तू မပြောနဲ့ကျွန်တော်ဆိုရင်အဲ့သူ့ရဲ့ခရက်ပေါ့သူ့ရဲ့ကိစ္စတွေပဲ၃ရက်လောက်ကဖုန်းနေနဲ့ဟိုအရင်မှလည်းဖြေခဲ့ပါတယ်နော်ဖုန်းနေရော messenger တွေရော viber တွေရောအတိရမလားဟိုဘယ်လိုသူ့ရဲ့ time လို့ဖြစ်နေကျွန်တော်ကအဲ့နေ့၃ရက်လောက်ကကိုလည်းညာဘက်လေးလည်းအေးရအေးမမတ်ဆောင်လို့ပေါ့အိတ်ချင်တယ်လို့မအိတ်ပြောတယ်လို့ပြဖို့ကလာတယ်လို့မလာတယ်လို့နဲ့ပုံသက်လေးတဲ့လူတွေကတော့အဲ့လိုမျိုးဖြစ်ခဲ့ပါတယ်ဟုတ်ဟုတ်အဲ့လိုဖြစ်သွားတာကိုထတာ surprise တော့ကြီးမြတ်ရသွားတာရှော့ကအကြီးပဲနည်းနည်းမဟုတ်အကြီးရတာတကယ်အကြီးရတာသူ့ရဲ့အိမ်မက်လေးတော့လေအရင်တော့ပြောဘူးတယ်သူ့ရဲ့အိမ်မက်လေးတွေသူ့ရဲ့ idea လေးပြောဘူးတယ်ဒါပေမဲ့ဟိုအဲ့လောက်ထိမြန်မြန်ဆန်ဆန်ကြီးတော့ဟိုလှုပ်သွားမယ်တော့မထင်ဘူးပေါ့နော်အဲကျွန်တော်တို့ဟိုအနာဂတ် plan တွေပြောခဲ့ဘူးတယ်ပေါ့ပြောခဲ့ဘူးတဲ့အချိန်တုန်းကကျတော့အဲကျွန်တော်နှစ်တရာအများလို့သေးတယ်လေနော်အတိုင်းတာတစ်ခုတည်းလို့သေးတဲ့အခါကျတော့ရုပ်ပြက်ကတော့တကယ်ကိုမယုံနိုင်တာပေါ့နော်ဆက်စားချင်းဖြစ်တဲ့အချိန်တုန်းကတော့ဟုတ်ကဲ့ဟုတ်ဟိုချက်ချင်းပေါ့နော်ငယ်တဲ့အချိန်ကနေပြီးတော့ချက်ချင်းကြီးကိုရင်းချက်တဲ့မိသားစုနော်မိသားစု line နှစ်ခုကိုပေါင်းဆက်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ line နှစ်ခုရဲ့ကိစ္စကိုလောက်ရတဲ့ကြောင့်သူ့အတွက်နည်းနည်းလေးအခက်ခဲဟိုရှိမယ်လို့ကျွန်တော်ဟိုစိုးရိမ်နေပေါ့နော်ဒါပေမဲ့ဟိုသူကတော့ဆရာကြီးလို့အများနဲ့ပြောနေကြပါသူ့ရဲ့စကားလုံးလေးရလေနော်အဲ့တော့ညီလေးကတော့အသက်နိုင်ဆုံးသူဖြတ်တန်းနိုင်မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဟုတ်အဲ့တော့ဖုံးပြောဖြစ်ပါတယ်ကျွန်တော်ဖုံးလေးပြောဖြစ်တယ်အကူတော်မီပါဖြစ်တယ်ညာဖြစ်တယ်ပေါ့နော်တွေ့ရင်တော့ဖြစ်လွမ်းအောင်ချွဲပေါ့အမြဲတမ်းတော့သူကတော့စကားတော့ပြောတတ်တယ်ဟာကိုကြီးညီလေးကတော့မအားလို့ပါအဲ့လိုအေးညီလေးအဆင်ပြေပြီးရောဖုံးတော့ပြောဖြစ်တယ်အခုတည်းတော့လူကမတွေ့ရသေးဘူးခင်ဗျဟုတ်ဟိုကျွန်တော်ကြတော့လေသူ့ပုံမှာဟိုစိတ်ကိုမကောက်ဘူးစိတ်လည်းမဆိုးဘူး
ကျွန်တော်ကလေအများတန်းသူ့ကိုနားလည်မှုပေးရဖြစ်တဲ့ကြောင့်မို့ကျွန်တော်ကအရန်အေးချမ်းတယ်သူနဲ့က तू ကလေကိုယ့်ဘာမှစိတ်ကောက်ခြင်းမရှိစိတ်ကွက်ခြင်းမရှိဘူး तू ဖုန်းကင်ခြင်းကင်မကင်ခြင်းမကင်ဘူးဒါပေမဲ့ကျွန်တော်တို့နှစ်ယောက်ကြားထဲမှာစိတ်ကောက်ခြင်းစိတ်ကွက်ခြင်းလုံးဝမရှိဘူးအဲကိုတော့ကျွန်တော်ဘာလုပ်ရှင်လဲ तू ဘာလုပ်ရှင်လဲအဲ့လိုမျိုးအေးဆေးပြောလို့ရတယ်အဲ့ဒါကြောင့်မို့အဆင်ပြေတယ်တချို့သူများတွေလိုဗျာအဲစိတ်ထဲမှာတခုပြောမှလားဆိုလို့ရှိရင်စိတ်ထဲမှာဟိုတင်ကြတယ်လို့မတင်ကြတယ်လို့ပြောချင်တယ်လို့မပြောသူကလုံးဝမရှိဘူး तू तू အိတ်ရှင်အိတ်လိုက်တယ် तू စားချင်စားတယ် तू မစားချင်ဆိုဘာကြွေးကြွေးဘိုက်စားလဲ तू မစားဘူးအဲ့လိုမျိုးအဲ့ဒါကြောင့်မို့သူနဲ့ကျွန်တော်ကြားထဲမှာလုံးဝအခုချိန်ထိဘာမှမရှိဘူးအရန်ဘယ်လိုပြောမလဲရှင်းတယ်ဟိုဖန်နေအများစုကလေးကိုခုနညမပြောတယ်လို့ပဲလေဟိုကျွန်တော်တို့နှစ်ယောက်ကိုအများကြီးတွဲမြင်နေကြတာပေါ့နော်အဲ့ဘယ်လိုပြောမလဲဟိုဘာဘတီလို့ပေါ့ဘာဘတီပါဘာဘတီတောက်မယ်ဆိုလို့ရှိရင်အဲ့အောက်ကဘာဘလေးပါမယ်ဆိုတော့တပေါ်တဘောတရားကိုကျွန်တော်ကဖြစ်နေတာဖြစ်နေတဲ့ခါကျတော့အဲသူကဘာဘဖြစ်တော့ကဘာဘတီဖြစ်နေတယ်ဖြစ်တဲ့ခါကျတော့အမေတွေရှိရလေဖန်တွေအမေတွေရှိတယ်ပြလို့ရှိရင်အကုန်လုံးဖုန်းဆက်တာကျွန်တော်နဲ့လည်းရင်းနေတာဖြစ်တဲ့ကြောင့်ကျွန်တော်ရှိတော့ဖုန်းတွေဆက်ကြတယ်ဟုတ်ကဲ့တွေးပြပါတယ်တွေးမိပါတယ်ဟုတ်ဟုတ်ကွဲတာဘာဖြစ်အင်ပေါ့တော်တော်လေးကွဲပြီးငိုကြတာပေါ့နော်အမေဆိုဆိုဝမ်းနေပြီးငိုကြရရှိပါတယ်ဟုတ်ကဲ့ခုနလည်းကျွန်တော်ပြောခဲ့လေနော်အဲမိဖဟိုဆွေမျိုးသားချင်းဘက်ကနေပြီးတော့ဟိုကျွန်တော်တို့ဟိုပြောမယ်ဆိုလို့ကျွန်တော်နှက်မျောတာပေါ့နော်အဲကျွန်တော်တို့ဒီလူငယ်ချင်းချင်းဒီလိုပေါ့ဟိုလုပ်ပေါ်ကင်ဘက်အချင်းချင်းဆိုလို့ရှိရင်အောင်တိုင်းမိုက်တယ်ပေါ့ပါမင်းတကယ်ချစ်တဲ့ကောင်မင်းတကယ်ယူရဲဆိုတာတိုင်းဘရာဘိုပေါ့တည်ရမလားအဲ့လိုပြောလို့ရရပေါ့နော်ဟုတ်တယ်ဟုတ်